ဒိုင်မင်းစူရီကိုအပင်းအားဆင်နေကြတဲ့ပြည်သက်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပြည်သက်တွေနားဆင်မှုရွေးချယ်ပြရတဲ့ဇလန်းလေးကတော့စာရေးသူမင်းနိုင်ဒီရှင်ရေးသားထားတဲ့တပွင့်နေသောတစ္ဆာပန်းဆိုတဲ့ဇလန်းလေးပဲဖြစ်ပါရယ်ဟုတ်ကဲ့ပါဒီနေ့ရဲ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဗျာတောနဲ့တောင်ကလွမ်းပွေအ widetilde ဘယ်နေရကိုပဲကြည်ကြည်ညို့ညို့မှိုင်းမှိုင်းအုံအုံဆန်းဆိုင်နေတဲ့မြူခိုးတွေကရှက်တန်းလေးရဲ့ရှိနေပါတယ်တပတ်ကရှိုးနဲ့ကြောက်ရှိမှတော့ ထောင်ကပေးရန်ကို끄ိ끄ိဝွားဝိုက်ဖော်လောက်ထားတဲ့ရံလေးတခုဒီတုံးမှာပဲမြေခွာအတန်တို့ကသူ့ရဲ့နားရင်းမှာတဲ့တဲ့လေးကြားလိုက်ရတော့အတိဉဏ်ကလည်းဖြက်ခနဲ့သတိပေးလာပါလေ။တေချောင်းအောင်မြေပြင်ကိုနားနေခဲ့ထောင်းလိုက်တဲ့အခါမှာတော့ဟောနှုတ်ကလိုက်လာတဲ့မြေခွာအတန်นี่ပါလား။ဒါပေမဲ့မြေခွာအတန်ကတိတ်မစိ့လားကျေပါလာတဲ့ခွာတန်တွေကိုထောက်ချနေတော့ရန်သူတိတ်မားပုံမပေါ်အလွန်ဆုံးရှိမှ သုံးလေးယောက်ပဲလေလူတွေကနစည်းကိုလျှက်ရက်ပြက်ထွင်းပေါက်လာတဲ့တတိပီနှူးစော်ချက်ကြောင့်လူလင်ပြူတယောက်ဆက်ကနေထပီရက်လိုက်ပြီးတော့မေကျောရီထောင်းကလက်ဒီကိုကြည်ကြေးပေါအောင်ဆုပ်လိုက်ပြီးတောင်ကပရန်အကွက်တို့လှင်မြန်စွာပြေးသွားပြီးမျက်စီရှင်းရှင်းထားလို့ပဝင်းချင်းကိုကြိတ်လိုက်တဲ့ခါမှာတော့တန်းစွန်းမှာရှာရှာပပါပေါ့နေတဲ့တပင်းတပင်းຫນွေကျိုးတစခုတ်ယူပြီးတပီမှာကြီးလို့ကျန်တစကိုကင်ပြီးတော့ကြောက်မှုစုံအကွက်မှာ ဝေယောနေရာယူလိုက်ပြီးအသည့်အနေထားကိုပြင်ဆင်လိုက်ပါတယ်။တဖြည်းဖြည်းနှိမ့်က်လာတဲ့မြေခွာတန်းတွေကိုနားဆွင့်ရင်းနဲ့အသာရကြီးလိုက်တဲ့အခါမှာတော့ရှေစုံကလက်နက်ဓားဒါမဝစ်စုံနဲ့ကသူ့ရဲ့လူန িয়োগ ကိုရှေ့ကိုကြောက်တဲ့ခန်းလိုက်တာတွေးရပါတယ်။ရှေကိုသာမဲနေတဲ့ဒါသာမတွေဟာရုဒိရဲ့ထွက်ပေါ်လာမဲ့အနေရကိုမမြင်မိပါဘော်။အချိန်နှစ်လာခဲ့တဲ့မြင်းတွေကရုဒိရဲ့ထွက်ပေါ်လာတဲ့အနေရအတားစီကြောင့်ဝေယုံတုံးကားဖြစ်သွားပြီး လူရောမြင်းသည်ပါတစ်ဖက်အကျောက်တည်းကြာသွားခဲ့ပါလေ။နောက်ဆုံးကြံနေတဲ့ဓားသမားကသူ့လူနိယောင်းရဲ့အဖြစ်ဆိုးကိုတွေ့တာကြောင့်ဒေါသအမျက်ချောင်းချောင်းထွက်သွားပြီးရန်သူတော်လူလင်ပြူကိုစုစုဝါးဝါးကြီးလိုက်ပြီးတော့တေဘီရော့ရာမညာအရင်ဆိုင်တော်ဒီလိုအချိန်မှီဓားနဲ့တရကြံလိုက်ကိုထိုးလိုက်တွက်လိုက်နဲ့ဝင်ရောက်တိုက်ခိုက်လာပါလေ။လူလင်ပြူကလည်းရန်သူတော်ဓားသမားကိုသူ့ရဲ့လက်ဆွဲတော်ဓားနဲ့ အကွက်ကြကြပြန်လေခုခံမီတိုက်ခက်လာလာကြောင်းတန်တန်ချင်းထိတဲ့အတန်နဲ့မိပွင့်လေးလှှထလာခဲ့ပါလေနေရောင်မှာတလက်လက်ဖြစ်နေတဲ့မိပွင့်လေးကကြောက်ကမန်းလေးလေးပဲတိုက်ရိုက်အခိုက်ကြီးကြွေဝတဲ့သူတွေဖြစ်တာကြောင်တပြောက်နဲ့တပြောက်လေအလေးအငိုက်ဟာခွက်မပြီးနှင်းသူစားစံအသက်ကိုထက်လို့ပုံရတဲ့ပွင့်မှာမကြမီတည့်ရက်လှပါတဲ့လူလင်ပြူရဲ့ဓာကြက်အောင်မှာရန်သူဓာတမခမညာတချက်အမားနဲ့အာခနေအောင်လို့တစ်ဖက်ကြောက်တဲ့ ထိုးကြလို့သွားပါလေတပြေးပြေးမြင့်တက်လာတဲ့နေကလည်းပူလိုက်သမျှကြဲကြဲတော့သွေးညင်နှန်းကိုမြည်သည့်အရက်ကအနံ့ခံပြီးတော့ခြေရာကောက်လာတယ်မသိလရနှကောင်ကအပေါ်မှာဝဲနေရကကြောက်ထေထိုးဆင်းလို့သွားပါလေယုလင်ပြူကတော့တောင်ကပန်းအကွယ်ကိုမှီလို့ခိတ္တအမောပန်းဖြေးလိုက်ပါတယ်ပြေးရလွှားရပုံရရင်ဆိုင်ရတဲ့သူ့ရဲ့တကူလုံးမှလည်းပုံရအပ္ပရသွေးစဒန်ရတွေနဲ့တကောင်နှဲတာအကြံနေတဲ့မြညိုကြီးကို သောချော့မြူရဲ ਨੇ သိသည်မြခုံအားကိုစူးစီးပြီးဂုံနီးဘော်ကိုခုံတက်လို့ဖနှောင့်တစ်ချက်ပေါက်လို့ဇကြူးကိုနှင်လိုက်ပါလေဆိုးဆိုးကကဘာပြက်မတဲ့စူညာအိုဟိအတန်တွေဓာတ်ကိုအတန်တွေထပော်ခဲ့တဲ့အန်ဒီရဲဇုံးလေးမှာတော့အခုတော့သူနဲ့လုံးဝမတက်ဆိုင်တဲ့လိုတိတ်ဆိတ်ညင်းတည်းလေးရရှိနေပါလေအချိန်တွေကတပြေးပြေးကုံစုံမမ့်တိကုံစုံလာပြီးလူလင်မျိုးစီလာတဲ့မြင်းကလည်းတပြေးပြေးနဲ့မောဟိုင်းလိုလာပြီးလူလင်မျိုးကလည်း ကံရာ၏အိုက်ခဲမှုကတဆိဆိနှင့်တိုးလာပါ၏။မကြာမီမှာတော့ပြပြည့်တဲ့ဂုံကျော်လေးတို့ကတွေးရပြီးအာသက်ရောဆကြိုးကိုနှင်လိုက်တော့ကੁੰတရာညက်လောက်အကြားမှာစံချောင်းလေးတည်တည်နဲ့စီးနေပြီးတော့စံချောင်းရေစည်းတန်ကကြီးလင်းချုံများတဲ့ဂိတအတန်လိုနှလုံးသားကိုဆွင့်ငင်တင်ကြုံယူလိုက်ပါ၏။ကျင်းငယ်ကလေးတွေရဲ့ตาရတဲ့မဂရတေးတန်တွေကနေဘူးတွေကလှမ်းလာသူကိုအအေးထက်နဲ့လွမ်းပက်ချီတောင်းလိုက်သလို တရားစွာတွင်ကျူးလို့နေပါရင်မောပန်သမ ्या ကိုအတိုးချရင်တဲ့စံချောင်းရေအလင်းထဲမှာလူတကိုယ်လုံးနင်းမြုပ်တဲ့အခ í ရေစင်ချိုးနေတဲ့အချိန်မှာမြင်းညိုကြီးကလည်းရေအလင်းမှာမြူးတူးလေးရရှိနေပါလိမ့်။စံချောင်းထဲမှာရေတော်ကြီးချိုးလိုက်ရတာကြောင့်တချက်လုံးနွမ်းနေပေမဲ့သားသမ ्या တွေမီးပြောက်လို့တော်ပြီးတော့ကိုရိုးစိတ်ပါလန်းဆန်းလို့လာပါရင်ရေကတော့စီတမျိုးရဲ့ပါ။ယူကလည်းလန်းလာတယ်နဲ့မြတ် အစအရင်ဝမ်းမိုက်ကလည်းတဂျိုးဂျိုးနဲ့အတန်ပေးလာပြီးဆာလောင်မုတ်တိလာပြီးတော့အနီးမှရှိတဲ့ရေတပန်းမင်းကြီးဘောကဘေးပြေးဝဲရကိုတက်ကြည့်လိုက်တော့အရှိဘက်မှာမိခိုးတအူအူနဲ့တောင်ရတဲလေးတခုထေးကြပါပြီအဲ့ဒီတောင်ရတဲလေးထဲမှာရာခင်းရှင်တဲ့မှာအကူကြီးတောင်းမဲစွန်းတော့စားစရာတခုကိုရောင်းနိုင်လိမ့်မယ်ထင်ရတဲ့ဆိုတဲ့မျောလင်းချင်တဲ့လူလင်ပြိုလေမြင်းဆက်ကျိုးကိုဆွဲလို့တောင်ရတဲလေးနောက်ကိုတပြေးပြေးချင်းခဲ့လာခဲ့ပါတယ် အဲ့ဒီအချိန်မှာနေကတော့အနောက်ဘုရကျွန်းကိုဝင်မိုးတော့ပစွန်စီအောင်အသွေးနဲ့တောအုပ်ပေါ်ကိုတဖြည်းဖြည်းဤစင်းလို့လာနေပါလေလူလင်မျိုးကခြံစီယူဘေးကတောင်ရတဲတွေကိုအတားအယံအ껖ခက်လိုက်ပြီးတဲ့နောက်မှာတော့ရာခင်းရှင်တို့မြုတ်ရာခင်းရှင်တို့အရင်လိုအတန်ခေါုံအောင်နဲ့ခေါ်လိုက်ပါလေမကြခင်မှာတော့တဲတကာပွင့်လာပြီးရာခင်းရှင်ဖြစ်ဟန်တူတဲ့တောင်သူအကြီးတယောက်ထွက်လာလို့မြင်တဲ့စီနဲ့ခྱི་တွေဖြစ်ဟန်တူတဲ့လူလင်ကို ချီဆုံးကောင်းဆုံးလိလာအ껖ခက်ပြီးရင်တော့တောင်းသူဦးကြီးကအေးတင်းငယ်ဘာများလိုရှိလို့လဲကွယ်အဘကဟောဒီတောင်းရာတဲရှင်မင်းဒီလိုပါအဖရင်ကျွန်တော်မျိုးဟာတောရင်းမှာတောကြောင်နေနဲ့တွေ့ပြီးတော့အဖို့ကွဲလာတဲ့ဒုက္ခတွေပါတောရင်းမှာညစီလေလမ်းမနေတာတုံးရက်ရှိပြီဆိုတော့စားစရာတခုခုရှိနေရင်အနည်းငယ်လောက်ဟိုပြန်ပြဖို့အတွက်တောင်းပန်ပါတယ်ခမောင်အဲ့ဒီခါမှာတောင်းသူကြီးက စင်မကောင်ဖြစ်သွားတဲ့ပုံစံနဲ့လူလင်ပြုတ်ရဲ့ဖြစ်ရင်ကိုကြိပြီးဆုတ်သက်ပြေးတဲ့နောက်မှာတော့အော်အေးတော့ကြောင့်တွေတစကန်ထားလို့မျက်စီလေလမ်းမလာတဲ့ဒုက္ခတွေကို့ခွေ့อืมဒီတငယ်ဒိုင်ယာရီကလည်းရလာတယ်ကဲကဲကဲတင်းပေါ်တက်အနာကိုဖန်ပြေးဆီးပြီးတော့စိမြင့်စုံအောင်ရတယ်ခွေ့အဲဒီလိုပြောပြီးတင်းတော့ကိုကြိလို့အေးလုံမရဒီမှာကွယ်တိုးတွေမှာအဖော်ရင်းနေကွဲလာပြီးတော့ဒုက္ခရောက်လာတဲ့ဧည့်တွေကိုစားစရာလေးစီစဉ်ပေးအောင်ခွေ့ အဲဒီလူပြောပြီးလူလင်ပြူရဲ့ဒံယားរីကိုဆေးမြင့်ဆုံးစီးပြီးတဲ့နောက်မကြခင်မှာတော့ဗန်းကြီးတခုမှာထမင်းတွေစားကြရတွေဟင်းလျာတချို့ထည့်လို့လုံမပြူလေးတယောက်ရောက်ရှိလာပါရင်တရားမောင်ကြီးနဲ့အဖါတို့ပြောနေကြကြလို့စားကြအဆင်သင့်ပြင်ထားပြီးတော်ထဲမှာအဖော်ရင်းနဲ့껫လာတဲ့မောင်ကြီးခမရရမ်းစားနေရမယ်ပြူငါစွာဆက်ဆံလာတဲ့ခြေဝိတ်တော်သူလုံမပြူလေးယူလာတဲ့ထမင်းတွေကိုလူလင်ပြူတယောက်ဟမ်းမဆောင်နိုင်မဲစားပြီးမှ လုံမအပြူလေးကိုဂယုပြုမိပါတယ်ဦးနဲ့တူအချီးချင်းစုံမိတဲ့တရင်ကမှာတော့တခါမှမခံစားဘူးတဲ့အဖြစ်နဲ့လူလင်ပြူမှရှင်တဲ့ဖော်ဖော်ရှင်တဲ့မြမြဖြစ်သွားပါတယ်ခြေတော်သူလုံမပြူမလည်းရှက်တတလုံးနဲ့ခေါငုံငုံလို့နှုတ်ဆိတ်နေရင်မိန်းကလေးတို့ဣန္ဒြေကိုထိ ंच ုတ်လက်ရပါတယ်လူလင်ပြူကခြေတော်သူလုံမပြူလေးကိုစည်စုတင်တဲ့မျက်လုံးနဲ့ဟိုစည်စုပါပဲနှမရဲ့ အခုလို့ဒုက္ခရောက်နေတော့ကိုကြီးပြေးတဲ့အတွေ့တစ်ချိန်မှာအဘားနဲ့ဟော်ရီကမြမလေးကိုကျေးဇူးတုတ်မြန်ခွင့်ပြေးနိုင်ပါစေလို့ကြုံဆုတောင်းပါတယ်။"ဩကွဲ့လူလေးကလည်းဒီလောက်အထိပြောဖို့မလိုပါဘူးကွဲ့။"အဲ့ဒီလိုလက်ကပြ၍အဘားတို့ရမညာသားတွေဟာစီလုံးနေချစ်ခင်နေတစ္စာရှိတဲ့မုံကြီးတဲ့အမျိုးကုံကိုဆောင်းနေတဲ့ကြလုံးလုံးမုံလူမျိုးဆိုပြီးတော့ခေါ်တာပါ။အခုလိုကိုနေမတိကျွမ်းပေမဲ့ ခကြီးလဲကျုံတာကြောင့်ဝင်ရောက်လာတဲ့သူကိုလဲထမင်းရင်ကျွေးရလိရှိပြီးတော့ဧည့်သည်ကအိမ်မိုးကိစ္စဝင်လို့ရင်အရှင်ကကြက်တရီကိုထိခိုက်တဲ့ထုံးစံအလွန်ကိုရင်းနေတဲ့ဧည့်သည်ဖြစ်မှသာမိမိတို့ကိုမိမိအရှင်လိုခွင့်မှန်ပြောပြီးတော့ဘာရီရီကိုဝင်ပြီးတော့လုရပါရင်ဗလီငါးပါးမှာဧည့်သည်ကိုပြုစုတဲ့အထတိဗလီကိုညှော့စွာခေယူပြုရပါတယ်။အေးလူလေးဖော်နေနဲ့မတွေ့မချင်းတော့ဟော်ဒီတောင်းရမှာနားခုံနိုင်ပါတယ်ကွယ်။ တိုင်းပြည်အရေးပေါင်းနေကြီးဆိုသလိုဒီလိုအခါမျိုးမှာတော့တော်ရဲလျှောက်သွားနေရတာအနေရထူလာတယ်ကွယ်ရိုးသားစွာခြေတော်သားတို့ရဲ့ဇယိုက်ကိုလှစ်ပြလိုက်တဲ့အဖိုးအိုရဲ့စိတ်ရင်းမှန်ကိုသိရတာကြောင့်ဆိုးဆိုးကကြည်လင်နေတဲ့လူလင်ပြူရဲ့မျက်နှာလေးတစုံတရာအကြောင်းကိုလင်းနေစွာတွေးတော်ရင်းနဲ့လှုပ်ဝဲမှုနဲ့မိမိနောက်ကြောင်းရာဇဝင်ကြောင်းတောင်းရာရှင်မြီးဘုခမားတာဝင်ပို့တော်မှောက်ကိုလည်းစိုးရိမ်မိပြန်ပါ යි အဲ့ဒီအချိန်မှာတော့ကြုံညုံလေးထိုင်လို့ ဖိုးအိုတို့စကားပြောနေတာကိုနားထောင်နေတဲ့လုံမပြိုလေးကခောက်သားပဲမောင်ကြီးရဲ့တော်မီလောက်တောကြောင်လက်ခမောက်ခတ်သူတွေကြောက်ပြေးရပုန်းရနဲ့နေရတာမထိတ်တာမလန့်တာရှိလာပါတယ်။နမတို့ဒီတောင်ရဟာအေးချမ်းပြီးမသက်တဲ့အရှက်မှုမောင်ကြီးပြောသလောက်နေပါလေ။ဒီလိုတိုက်တွန်းလာတဲ့ခါမှာတော့တင်းထုံနဲ့တောပန်ရန်နတ်တို့ရဲ့မှုွေးပြန့်ခြင်းအစင်းကဆွေးမဲမိမိုးပွေအကောင်းဆုံးဆိုပြီးလှုပ်လင်ပြိုပိုင်းချခန်းစားနားလေမိပါတယ်။ ရှိမဲကျဲပန်းတိုင်းရှိခီးတွေကျွန်တော်ရာမအခိုင်အထက်ကုန်းကိုဘိုးတွေဆိုမြဲချနေကဲပါလေအဘနဲ့ဒီကနမဆန္နာတိုင်းသာရှိပါသေးဒီလိုခရီးပေးလိုက်ပြီအဲ့ဒီလိုနဲ့ຫນွေမိုးဆောင်ရက်လာတွေကူပြောင်းလို့လာပြီးတော့တောင်သူကြီးရဲ့ယာထဲမှာလူလင်ပြူရောက်လာမှစူးစားစံစားမှုတွေကြောင့်ဘူးဖယောင်းတခွားပဲတွေကလည်းခါတိုင်းနဲ့မတူနှစ်ဆပိုးပြီးတော့ဖြစ်ထွန်းလာပါတယ်ရက်လာတို့ကြံမြင့်နာနဲ့ လူလင်ပြုံနဲ့လုံမပြုံတို့ရဲ့ရှင်နေကငုံရှိုးနေတဲ့အတာစီအတီးအပွင့်တွေကအစုတ်အခဲပေါ်မှာជីတွားပွင့်လန်းလာခဲ့ပါတယ်။တင်းထုံနဲ့တောပန်းချနှန်းရဲ့မွှေးပြတ်တဲ့အနံ့ရသာအစင်းတွေကိုတဆိုင်မဲမဲနန်းကျုံမဝနိုင်ခြေဆခင်းစားကျင်နာစားမို့တအုပ်နဲ့တအုပ်မျိုးစီအောက်ကအပြောက်မခံခြင်းတော့အောင်ကျင်နာစားခဲနေမိတဲ့ချစ်သူနှစ်ယောက်ပါ။ဟောနေတော့မုံးတဲတော့မဲ။မောင်ကြီးရည်နားပါအောင်ကွယ်။နှမလေးယူလာတဲ့ စာမိန်ပွဲရရီကိုတုံးဆောင်မအောင်အရှိကောင်းတဲ့တိပင်းကြီးရဲ့အောက်ကလုံမပြိုကချစ်စပွဲအမှုရနဲ့လှမ်းပြောလိုက်ပြီးမုံးတဲ့နေရာအောင်မှာရှင်အိုကားကားနဲ့ရှောက်ကြားပိထားတဲ့ခန္ဓာကိုယ်အချိုးစားနဲ့လူလျင်ပြိုကိုဝဲဝဲအိမ်ဆာဆာကြည့်နေတဲ့လုံမပြိုကိုအပြုံးနဲ့တွံ့မြန်ရင်းနဲ့ချွေးဆက်တွေကိုတုတ်လို့ဆန်းချောင်းတွေကရေချိုးတန်းဆင်းပြီးလုံမပြိုကိုပြင်ပြီးထားတဲ့ထမင်းနဲ့စားကြရွဲကိုနှစ်ယောက်အတူတူစားတော့ကြပါ ໂຮຣັນຊີກະໂຈກູຕັນແຕ່ແຕ່ຫຼີຈາနေຍາປີ້ໂຈກູຕັນຫຼີກະວິນໂກລ້ວນຕະຕາຈວັນດະມຍະພິເອົາຄູຈ ્વૈ ລູນີໄປຢາໂດຊັດມາຊິແດ່ຕິບິນຈີຍແອອອກມາດໍລຸລິນພິໂລຊິດໂຕຫນຽວກະພັດດາຍາກະລຸມະອະພິຫຼີກະຊິຍຸນຕົງລົງຍາຊິດໂຕຫນຽວວິນກຸນຕັນຍອ້ລໍຕາຍາຫມຸມມາມູເມນຫນຽວຕະພွဲມະສຸຄິນກະຫນຶກຫນຽວປາຍກະເລເພິລຸລິນພິຍວິນກຸນເຈ နမလေးချစ်သူ ਨੇ ကြွေကွင်းရခြင်းဟဆင်းရဲလာတယ်။ဟိုရီကမောင်ကြီးရဲ့တောပန်းစပယ်လေးနဲ့ချစ်သူတို့ကဘဝချစ်တီတီးရတာချမ်းသာခြင်းဒုက္ခပဲကွယ်။ဒါပေမဲ့နှရှိလို့သာကြားရတဲ့မောင်ကြီးရဲ့တနေ့မများအချစ်ကြီးချစ်လို့ယုံခင်းရတဲ့ဒီဟာနှမတို့တနေ့သားမောင်ကြီးစိတ်ငါတွေ့ဖဲမဟုဖြင့်ဒီဟာနှမတွေ့လို့ကြောက်လာတယ်ကွယ်။ဩချစ်ရတဲ့နှမကလေ တနည်းဒါပေမဲ့သွေးပြိုးတဲ့ထုံဆံမရှိဇာနီယောက်ျားမောင်ကြီးအပြင်ဇာတိအပြင်တန့်စင်မောင်မြတ်တို့ပါနှမလေးအပေါ်မှာလည်းတစ္ဆာသွေးပြီဖောက်လို့မျက်စိအောက်ကအပြောက်မခံနိုင်အောင်ယူးမြေကြတဲ့ကျင်နာမဲ့တို့ပါကိုယ်နှမလေးရှုံမပြီးမောင်ကြီးရေမောင်ကြီးလို့ယောက်ျားမျိုးဟာတစ္ဆာတရားကိုကိုးစားရှုံကြီးမဲ့သူလို့အတွင်းစိတ်ကသိပေမဲ့ချက်စိုးဟုံပြင်ပြတော့နှမလေးတန်တရာစကားဆူမိတာ ခုလောပါတော့မောင်ကြီးလေးပြေးလေးကလည်းတဲ့တဲ့ညင်းနေပြီးတော့တိတ်ဆိတ်ငြိမ်သက်မှုနဲ့အတူရွှေ့ကျင်လေးတွေကလေအနော့မှာပြန်လွှင်လိုနေပါလေလူလင်ပြူကလုံမပြူလေးကိုရှင်တွင်ထက်ကဆွဲ బె လိုမျက်နှာချင်းဆိုင်ကကဲပါနှမရဲ့မယုံတာတွေဘေးဝဲထားလိုနှမလေးနဲ့မောင်ကြီးတို့ရဲ့ချစ်ကြီးตาရဖြောင်ပြုံးဖို့အရေးကြီးတယ်လေဒါနဲ့နှမလေးကိုချစ်တတ်တဲ့ဖြစ် အာဇာနည်ရောက်ကြတွေတစ္ဆာတရားကြီးမာတဲ့ရှားစဝင်ပုံမြင်လက်တခုပြိုးရအောင်ပဲ။လုံမပြူကရှင်တွင်ထက်ကလူးလဲထပြီးပြေရောက်နေတဲ့ဆံရွေတွေကိုစူးစီးကြည့်တဲ့နောက်မှာတော့ဘလို့ပုံမြင်များလဲမောင်ကြီးရဲ့။ဒီလိုနှမရဲ့တခါတော့ကဟန္တာဝရီထင်းနှန်းကိုအုပ်ချုပ်ခဲ့တဲ့မုံမင်းသူရှင်ဒကာရုပီမှာလက်ရုံးတစုလိုအားထားရတဲ့သူရဲ့ကောင်တမိန်တော်ရာမဟာသူခမဲတော်မရှိတော့တဲ့နောက်ပိုင်းမှာမဟာစီမဟာသွေးပြည်ပြည်အညံ့မခံပဲ။ ကျေဟဝင်းနဲ့ကိုရောင်ဖြောက်ပြီးတော့ညစဉ်ညတိုင်းညောင်မင်းကြီးတပင်အောင်မှာမိတာကံတန်စီးပြန့်နေတယ်တဲ့အဲဒီလိုနဲ့တညမှာဝှေ့ဖြူစင်ကျေပုပ်ကိုတောင်ရောက်လာပြီးတော့အိမ်မက်ပြေတယ်တဲ့အသင်ရဲ့မနက်မိုးတော့အလင်းရောက်ပါကမြစ်စိတို့တော့ပါလိမြစ်တွင်မှာမိချောင်းတကောင်တွေ့ရလိမ့်မယ်မထိတ်လန့်နဲ့မိချောင်းကိုစီးပြီးမြဲ့နောက်တော့တော့ပါလိတနေရာတွင်ကင်ငမင်းကြီးတပင်တွေ့ရလိမ့်မည်ကင်ငမင်းမော်တွင် စင်ရုံငဲ့မြပြန်ဝဲနေလိမ့်မည်။တေချာဥတောင်းတော်တဲ့ကြရပါကထိုရက်တွင်မိချောင်းပေါ်မှာဆင်း၍ကင်ငယ်မင်စီတော့ပါ။ကင်ငယ်မင်မအရှိ၃00အကွာရောက်။မြင်းနဲ့၃00တူပါကရွှေပီလောကိုတွေးရလက်တန်း။ရွှေပီလောကိုမူလာတူပေါ်ခဲ့တဲ့နေရာတွင်ပြန်မြုပ်ပြီးမိချောင်းဆီပြန်မလာ။ဂါဒာများကိုအလိုရှိရာအကျိုးတက်ရအောင်အတုံပြည့်တဲ့ပါစေဆိုပြီးတော့အိမ်မဲပေးတယ်တဲ့။အဲအဲ့ဒီလိုနဲ့ရဟန်းတော်က တူလောတူလောနဲ့မြစ်စက်ကိုမနဲ့မိုးတော့မှာဆင်းကြီးတယ်တဲ့။အဲဒီမှာအိမ်မက်ထဲကပုပ်ကိုကြီးပြောတဲ့အတိုင်းမိချောင်းကြီးပေါနေတာတွေ့ရတယ်။အဲအောင်မှုနဲ့သူ့ရဲ့ညောင်းပင်ចောင်းကိုပြန်ခေရတယ်။ဒုတိယအချိန်ထက်မှန်ပြီးတော့အဲဒီပုပ်ကိုကအိမ်မက်ပြီးပြန်တော့မြစ်စက်ကိုဆင်းမယ်လို့လူပရိသတ်တွေကရဟန်းတော်လေးစိတ်ပေါတွတ်တယ်ထင်ပြီးတော့ဝိုင်းမီတားကြဆွဲကြနေအကြံတော်ပြစ်ရတယ်တဲ့။အဲဒီလိုနဲ့တတိယအချိန်တူတော်စင်ပုပ်ကိုကြီးရောက်လာပြီးအိမ်မက်ပြီးတော့ เยฮันโดเลยทีตกาတော့ဘလိုပဲအတာစီဖြစ်ဖြစ်အကြံတော်အပြတ်မခံနိုင်ဘူးလို့ဆုံးဖြတ်ပြီးတော့လူတွေအလက်မှာမြစ်စိတ်ကိုဆင်းနေတဲ့အဲဒီမှာမိချောင်းကြီးကကန့်ဆက်ရောက်လာပြီးကြောက်ခင်ပြီးတော့ရေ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 မိချောင်းမော့ကိုခွာစည်းလိုက်တော့လင်းမြန်စွာမြင်တော့ဘက်ကိုမိချောင်းကြီးကဆုံးပြီးတော့တနည်းအားမှက ഞ്ഞി မဲထက်မှဇင်ယော်တွေပြန်ဝဲပြီးဥဒေါန်းတုန်တဲ့ကိုကြားတယ်ပေစာညှောတိုင်းညောင်ပင်အရှိ၃000กว่าမြေနဲ့၃000တူးလိုက်တော့ ရှိပီလွားကိုတွေ့ရတယ်လေရှိပီလွားမှာပါတဲ့ဂါရတုံးဖို့ကိုနေမကုန်မိအရာကျက်ပြီးတော့ပြန်မြုပ်ပြီးကျောင်းကိုမိချောင်းစီးပြီးတော့အပြန်လမ်းမှာမိုးသက်လေပြင်းနဲ့တိုးလို့မနေအသက်လုပြီးတော့ပြန်ခဲ့ရတယ်ရှေးပီလွားဂါရတုံးဖို့ထဲကတကားရာကိုပဲမှတ်မိတော့တယ်ရှေးပီလွားမှာပါတဲ့ဂါရတုံးဖို့ကပထမကရှိမ့်စာရပုံမောက်ကိုပြောက်တဲ့ဂါရာဒုတိယကဓာတ်လန့်တဲ့နဲ့ပြစ်ထိုးခုပြိနေမကူကြည့်မက ပပရနံပြီးတဲ့ဂါရားတဲ့အဲတတ္တိယဂါရားကခြေချိုးလက်ချိုးဓာလန်တနက်တန်ရာရိုက်ရင်ရေကိုမတ်မို့ထွေးပဂရီတိုင်းပြန်ဖြည့်ပြီးတော့စဘာပဲပြောင်းမှုဖယုံတကွာဆိုက်ခင်းလေးကိုပတ်ဖြန်းမယ်ဆိုရင်လေဆန်ရီစဘာတိုးပါလေတင်းနယ်ပွင့်လေးပြန်တဲ့ဂါရားတွေတဲ့ယဟန်းတော်ကတတ္တိယဂါရားကိုပဲမှတ်မိပြီးတော့နောက်ထူဆန်းစွာနဲ့ညောင်ပင်ចောင်းကသတင်းဆာနာမြုပ်သွားနေတဲ့ခွေမြို့သူမြို့သားတွေလည်းရုတ်တရက်ပျောက်သွားတဲ့ရဟန်းလေးတွေ နှမျောတတာကြေကွဲတာဘောကွကဲနှမလီစကားပြောကောင်းနေတာနဲ့နေအောင်တော်စောင်းသွားပြီကွကြံနေရခင်းကိုဆက်ပြီးတော့ရှင်းတာနဲ့မကြာမိမှတော့ရှိုးလေးတွေကလှုပ်လှင်ပြေးရောက်လာပြီးလက်ထင်းမှတော့ជីပေါတကောင်ပြေးပိုက်လာတာကြောင့်လုံမပြူကိုကဲမေးလိုက်ပြီးជីပေါငယ်ရဲ့ဥကောင်မှာအမွေးအမြင့်လေးကိုလုံမပြူကပွတ်တက်နေတဲ့အခါမှာတော့ជីပေါလေးကသနာစပွဲမျက်လုံးရဲ့အကြောင်သားနဲ့အသက်ပြီးကလှုပ်ဖို့အတွက်တောင်းမက်နေတယ်လို့ကြည့်နေပါ ဟေးချင်းငယ်လေးကအရှောင်းသွေးစုံစုံနဲ့ချက်စရလေးပါလားဟေးခြေနှချောင်းလေးတင်းတင်းကျိုးလိုပါလားဟုတ်တယ်နှမလေးရဲ့ဟိုညော့တဲ့ဖြုံမှာလွတ်ထွက်သွားလို့မြီယာလှမ့်ပြီးရိုက်လိုက်ရင်ခြေကျိုးသွားတယ်ထင်ပါရဲ့ကွယ်တနာစရာမောင်ကြီးရဲ့ခြေကျိုးကြီးနဲ့အဆပလူရှာတော့မလဲမောင်ကြီးရောဝစ်လေလိုက်မှမကြောက်ဘူးလားဟိုနှမလေးကသူ့ကိုပြန်ပြီးတော့ကောင်းစေခြင်းတော့လားလုံမပြူကခေါင်းကိုအတာရငင်းပြလိုက်တာနဲ့ လူလင်ပြူလေအနားမှရှိတဲ့ရေကောင်းကရေကိုယူလို့မမ်းပြီးတော့ခြေပေါလေးကိုပတ်တိုက်ဖြန့်လိုက်တာနဲ့မယုံနိုင်ကြအကောင့်ပဂတိជីငယ်လေးကရှုံလေးတဲ့ကိုခုံပေါ့ကိုပြေးလွှားပျောက်ဝဲသွားပါတယ်။အဲ့ဒီဖြစ်ကိုလူလင်ပြူကခါတော့ရီမော်ជីနေစဉ်ချိန်တွင်မှလုံမပြူလေးကတစုံတရာကိုစဉ်းစားပြီးတော့အံ့ဩမှင်သက်သွားနဲ့ဟင်ဒါဆိုရင်မောင်ကြီး啊ဟိုဟိုရဟန်းပြူ ဒီလိုပြောရုံရှိသေးလူလင်ပြူကဟုတ်ပါတယ်နှမလေးမောင်ကြီးကတခြားသူဟိုอยู่ละ껠ရွှေပီလွာဂါရာကိုအရကြက်ခဲ့တဲ့ဟန်သာဝတီဌာနရှင်ဟောင်းသူရဲ့ကောင်းမင်းသားပဲလေမှန်လားပါအရှင်သခင်မင်းမသိ၍ပြုမိမှာခဲ့တဲ့အပြစ်ရှိလေခွလို့တိခန့်တော်မူပါလူလင်ပြူရဲ့ဇာတ်ကြောင်းလုံမပြူလေးကအမူအရာပြောင်းသွားပြီးတော့ဒီလိုလက်အုပ်ချီလို့ရှောက်တင်လိုက်ပါတယ်လုံမပြူရဲ့လက်နှက်ဖက်ကို အတော်အရဆွေးယူပြီးတဲ့နောက်မှာတော့ဩနှမလေးရဲ့မောင်ကြီးဒုကရောက်စဉ်ကစောင့်ရှောက်ထားတယ်။နှမတို့ရဲ့ဂျီစုကိုအမြဲအောင်မင်းလို့တစ်ချိန်မှာအကျန်တော်သာအောင်ခဲ့မိမသားတို့ရဲ့အမြော်မန်းဝင်းနဲ့အမြင့်ဆုံးနေရာအထိရင်မှန်းထားပြီးသားပါကွယ်လူလင်ပြူရဲ့မျက်နှာကိုကြည့်လို့လုံမပြူမမျက်ရည်တွေရှင်းဝိုင်းလို့လာပါတယ်။မှန်လာပါနှမတို့ခြေတော်သူဖို့ယူအာလွန်၍ မင်းရေးဆိုခွေနားမလဲတဖြင့်နောင်ရေးတို့တွင်ရေးလီလွလှပါれ။အော်ရှင်မရေအခါခွင့်သင်တော်ဘုံစွန်းနဲ့လူစာပြပါမှာနေရကြနိုင်ပါဗောဂွေ။ယုလင်ပြုံနဲ့လုံမပြုံတို့နှစ်ယောက်သားလဲရှေးရေးအတွက်တိုင်ပင်ရင်း ਨੇ တောင်ရတဲလေးစီကိုပြန်လာခြင်းမှာညီကတော့အနောက်ကို꿰ပါလို့ကျေရီလေး၍တော့မိုးလို့လာရဲ့ပါဗီ။အချိန်ကတော့တက်ဂရီ914ခုနှစ်ဒီကူလာဆန်73ရေတနင်္ကန်းတွင်နေ စရွေးအောင်၏ကရင်တကြီးနှင့်တော်ရွာသားတွေလာရောက်ဆက်တာရာကြောင့်ဘရင်တော်မင်းကြီးရဲ့နန်းရင်ပြင်မှာဟန်တာဝရီအရေးပေါ်မှာဆစ်ရှုံးလို့တက်ဖြောင်းနေတဲ့တမင်တော်ရာမမင်းသားလေးကိုဒုနှစ်ဘက်ကိုရှိုက်ချွတ်တော့လိဒီမြင်တွင်မှမရှုရက်เสียတာချင်းကဟန်တာဝရီထင်းနှင်းကိုအုတ်ချုပ်မင်းလုပ်တော်သူရဲ့စူဝါလွန်တော်ကញ្ញမားရဲ့နှိမ့်ချိန်တန်လင့်မိခြင်းမှာရဲ့စိမကောင်ဂယုနာတက်ရောက်တဲ့အကြည့်မုန်သူရဲကောင်းကြီးရဲ့အတွင်းစိတ်တံန်းကိုကျွန်ုပ်သိပါသည်။သို့သော အမြာကောင်းကျိုးအတွက်ကျိုးပန်းနေချိန်တွင်တဦးတယောက်ချမ်းသာကိုကြုံမရှားလို့သည့်အရှင်သစ္စာကိုဥဋ္ထပြန်ဆင်းနေသည့်အကြည့်အတင်တမိန်နိုးရမှာတင်းဒီတက်ပြည့်၍တင်းရှောင်နေသည်မှာမှ၌ငါ၏သစ္စာတော်ခံယူဝါကတင့်အားထိုင်လျောက်စွာချိန်မြင့်မီဒီလိုမဟိလိုက်တော့မွန်သူရေကောင်းကြီးကအရှင်မင်းကြီးကျွန်ုပ်သည်မဟာစီမဟာသွေးဖြစ်ပါသည်ဒီလိုခံယူပြီးတော့အရှင်သစ္စာဥဋ္ထထင်းလျေ အမျိုးကောင်သားကြီးအတွက်သာရည်ရွယ်ပါသည်။တယောက်ချမ်းသာကိုချိုးရှာမှုတွေတစ္ဆာကိုမဖြဲ့ဝင်ချောင်းပါ။အင်းကြားရသည်မှာအာရစမ်းပါပြီ။တင်းဒီဇာနီယောက်ျားပိတလီစွာ။တင်းဟာအခွင့်အရေးတခုငါကိုရောမြက်ပေးမီ။တင်းအလိုရှိရာတခုတောင်းဆိုပါ။မှန်လာပါ။အကျဉ့်ုပ်ဟာရည်ကြီးတော်တခွဲ့ချီမြောင်လင့်ပါ။အရှင်မင်းကြီးကအထင်းနဲ့လွဲတဲ့တောင်းဆိုမှုဖြစ်ပြီးပေခွင့်ပြုတော်မူပြီးရည်ကြီးတော်တခွဲ့ရလာနဲ့ မွန်သူရဲကောင်းကြီးကရေကုံမတ်မောက်ကဒုတိယဘက်ကိုပတ်ပြဲပြီးကုံထားလိုက်ပြီလေနေမြေတိုင်းမှာအဲ့ဒီအခါမှာမိမိအရှင်သခင်တွေအကြိုပေးနှင်လာတဲ့အဖြစ်ကိုတွေးပြီးတော့မျက်ရည်တွေတပေါချင်းတပေါချင်းယိုစီးကျလာခဲ့ပါတယ်မွန်သူရဲကောင်းရဲ့အဖြစ်ကိုကြည့်လို့မိကြီးကအမောင်သူရဲကောင်းကြီးတင်းဒီသူရဲကောင်းဖြစ်ပြီလေအဘဲကြောင့်ငိုချည်တည်းနီမှန်လာပါအရှင်မင်းကြီးတေရအမိရဲ့ကိုစိုးထည့်၍ငိုကြွေးခြင်းမဟုတ် ကျွန်ုပ်တွင်အဆွမ်းထက်သောဂါရရရှိထားသည်ဖြင့်ဥပေတံမြဲအကျန်း၏ရေကိုမံ၍တောက်ပါတော့လေအရှင်ဘုံကကြည်လာသည်ခံယူထားသောတစ္ဆာအတွက်ကျွန်ုပ်မှာအေးမလ့လီခြင်းဟုယူကျုံမရခြင်းသာဖြစ်ပါသည်အရှင်အတွင်ဤရေမအဆွမ်းထက်ခဲ့သောအတွင်ခြေတော်များကောင်းမှော်မှာအတူပြုတ်မြည်နီကျွန်ုပ်အကျဉ်စီမှာဤတော်လက်နေဖြင့်အရှင်အားလုံးချင်ရန်ဖြစ်ပါသည်အရည်လိုမကွယ်မဝဲလျှောက်တင်တော့မိကြီးကပြုံးတော်မူပြီး သူရဲ့လက်တကြွယ်မှာဝစ်စင်ထားတဲ့တိတိဝင်ဗရန်မြအမြုတေလက်စွပ်ကိုခစ်တမျှကြည်လို့อืมတင်ကငါဤဖုံးကံအဆွမ်းဆောက်ကိုမတိ၍ကြံမိမှာခြင်းဖြစ်သည်ယခုဒိုင်းလွာပြီ၍ကပါစေဒီလိုပြောလိုက်တော့ထလုပ်ကပီးနေမြဲတန်းတီစီဟုဆိုလင်ကျုံမြေတိုင်းသာဖြစ်ပြီးနောက်ဆုံးမှာတော့မင်းကြီးလေတိုင်းပြည်စီယုံရေးအတွက်ပြုလို့နေခြင်းမှာသူတိရောက်အတွက်ကြွဲပြာဌာနာမှုကိုတွင်းမိတာကြောင့်မျက်နဲ့တော့လွှဲလိုက်ပါလေ အဲ့ဒီလိုနဲ့ပုတ်ဂိုတူပြေးခဲ့တဲ့ရှီပေလွာဂါရတော်ကိုတလွဲအယူဆများစွာနဲ့ပြုမိမှားခဲ့တော်၍လကောင်းဖုံးရံကြည့်တော့ဘရင်တစ်ပါးဤအဆွမ်းအဆအကိုမယုံကြည်မိ၍ကញ្ញမာဇုံးနှင့်သာတိုးခဲ့ရရှာလိဒလားမုံတူရဲကောင်းကြီးရေနေလုံးကြီးကတော့အနောက်ဘက်ခင်နှန်းညိုကိုတရေရေခြားစင်းနေပြီးဂျင်းငယ်လေးကိုရင်မှာပိုက်လို့စစ်သူလာမဲ့လမ်းကိုမှန်းမြော့နေတဲ့လုံမအငယ်လေးကနှမလေးရဲ့ခြေသက်စာဟာမောင်ကြီးတယောက်ပေါ် အောဆုံးပွင့်ခဲ့တဲ့တပွင့်နေသောခြေတစ္ဆာပန်းမှုဒီဘဝဒီမြတာပါပဲကွယ်အဲတဲ့နဲ့ထထူခြေခဲရသူမှုရှင်မမီတောက်မကပူပြင်းလောလာပါတဲ့ခြေတဲမောင်ကြီးတယောက်လောကရေကပြောက်ဟိုရီစန်းချောင်းလေးကိုတက်တည်ဖြူလို့တစ္ဆာဆူလိုက်ပါရေးဆိုတာမြင့်မြတ်တဲ့ဘုံမှာရောက်နေတဲ့မောင်ကြီးတယောက်တိပါလီစီကွယ်လီပြေလီတစ်ချက်အဝိမလွင်းပါသွားတဲ့ရွက်ကြွေလေးတွေလိုပဲဥတ္တိရမဲ့စိတ်တွေက ခုနေတည်းနဲ့လွင်ပါလို့အလွမ်းပင်စင်ကျွမ်းရင်နေစေခဲ့ပါလေကေတုမရီတောင်ငူဘရင်မင်းခေါမညီတော်ဇင်းမေမျိုးသာနောရထာထံကိုသူ့ပိုင်နိုင်နေမြင်မှတောင်းကျလေရရှိတဲ့ဆင်โซကြီးကိုနှိမ့်နှင်းဖို့တွင်အကူကြီးတောင်းတဲ့အခါဇင်းမေမျိုးသာမှတားတော်နန္ဒကြိုတင်နောရထာကိုစေလွတ်နှိမ့်နှင်းစေခဲ့ပါလေဆင်โซကြီးကိုအောင်းနိုင်တာကြောင့်ဘယင်မင်းခေါကတူတော်မောင်နဲ့တမီးတော်မနှိရနားမင်းသမီးကိုလက်ဆက်စေတဲ့အရင်ညမှာမင်းသမီးလေးက စက်တော်ရအဆောင်မှာပျော်စုံသွားတာကြောင့်မင်းသားလေးကလိုက်ရှာတဲ့အခါမှာတော့မင်းသမီးလေးကိုတစ်ဖက်သက်ဆုံမက်နေတယ်။စစ်သူကြီးဗလာမင်းထင်နဲ့တွေ့ပြီးတော့အချင်းများကြပါတယ်။ဗလာမင်းထင်လည်းမင်းသားလေးရဲ့ဓားချက်နဲ့အသက်ပြောက်ခဲ့သလိုနန္နကျော်ထင်ရောရထားလဲဗလာမင်းထင်ရဲ့အစေးလူသောမြှားချက်မိလို့ကံတော်ကုံခဲ့ပါရဲ့။မနှိရဏမင်းသမီးလေးကတော့သူချစ်သူမင်းသားလေးကိုနောက်ပြန်ကြည့်စေဖို့စက်တော်ဆောင်ခြေတက်တာထဲမှာပုန်းနေရကလင်မော်လို့ကံတော်ကုံသွားခဲ့ပါရဲ့။ ဒါပေမဲ့မင်းသမီးလေးရဲ့အောင်းကိုစုကွန်ရီရဲ့အတိုင်းကြောင်မြင်ပြီးမှတွေ့ရှိပေမဲ့ဝှစ်စင်ထားတဲ့ဗရမယာလက်ဝဲရတနာအစွမ်းကြောင့်အိမ်မောကြာနေတယ်လို့ရှိပါတယ်။ပေသာတိုင်အညောရဗရမယာလက်ဝဲရတနာနဲ့မင်းသမီးဝှစ်စင်ထားတဲ့ရတနာတွေကိုဂူတင်းကြီးမှာမြုပ်နှံနေစဉ်မှာတကုံးမြဖြုတ်ယူမှာတဲ့ပဒီတကုံးနဲ့ပင်အသက်ပြာတသိန်းတန်တယ်လို့ပြောပါတယ်။မြေကွင်းနဲ့တိတိဝင်အမြု့တွေလက်စော့တခါရင်နဲ့ရံသူတွေကိုနှိနှင်းနိုင်စံရှိတဲ့ကြောက်ဆောင်တွေ ရှိမြမကြီးတွေစီမှာရှိခဲ့မှုပါတယ်ဘင်းတော်မင်းကြီးကရခိုင်တောင်ကိုဈေးမဲ့ထမ်းနိုင်ခေများကိုစစ်ချီထွက်ခဲ့မှုတाချောင်းမြားကြောင်းနဲ့ကြောင်းမြတ်ရတနာတွေအကြောင်းကိုနားလေတက်ကြွပြီးတော့တိတ်တိဝင်အမြု့တွေလက်စွပ်အစွန်းကဘလောက်တားသလဲဆိုရင်တော့မင်းလောင်းတမိန်တော်ရာမရဲ့ရန်သူတွေကိုနှိမ့်နေရာမဗရမားလက်စွပ်ကိုအတုံးပြုတ်ပြီးတော့လက်စွပ်ပေါ်မှာပေါ်လာတဲ့အရေးအဆောင်တွေကိုလက်သုံးတော်ဒါနဲ့ခုတ်ယုံများဖြင့်ရန်သူတွေကြဆုံးနေလို့အဆိုရှိပါတယ် မင်းရာကြီးနဲ့ရွာဆံပြီးတဲ့နောက်ညီတော်တောင်ငူဘီရင်မင်းခေါင်ထံမှာတနည်းနည်းနဲ့ရောက်ရှိသွားပြီးတမိတော်မနှိရတနာမင်းသမီးကိုလွန်စွာမြတ်နိုးလှတာကြောင့်ချီးမြှင့်လိုက်ပါတယ်မင်းသမီးလေးကတော့အုံသွွားတဲ့အခါမှာတော့တဘာတဲ့ထည့်တဲ့ကြောင့်လက်ရကဗရမ ्या လက်စွပ်တဲ့ရင်လေးပျောက်ကွယ်လို့သွားပါတယ်နောင်လာလက်တန်းသောမင်းသမီးတော်ကုတင်ချိုင်းကိုတွှစ်ရှိသူသည်မချွတ်မလွတ်သူတွေကိုဤသို့ကုတို့ကောင်းမှုပြုနိုင်မို့တွင်မင်းသမီးလေးရဲ့လက်ဝဲရတနာလေးကိုမဖြုတ်သိမ်းပေ ကြပါတယ်ဝစ်စင်ပေးလိုက်ခြင်းဖြစ်တယ်လို့သိရပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှာပြည်သက်တွေနှာဆင်ခဲ့ရတဲ့ဇလန်လိကတော့စာယိတ်သူမင်းနန်ဒီချင်းရေးသားထားတဲ့တပဝင်တော်တစ္စာပန်းဆိုတဲ့ဇလန်လိပဲဖြစ်ပါ रे ဗျာဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်နည်းကိုဆက်လက်တင်ဆက်ပေးဖို့ရှိတာကြောင့် channel လေးမှာစောင့်မျှော်နှာဆင်အားပေးကြပါအောင်ဗျာပြည်သက်များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလားတိုးတက်ကြီးပွားကြပါစေဗျာ